ုမင်္ဂလာပါဗျာကျွန်တော်ဒီနေ့လုပ်ပြသွားမယ့်ဗီဒီယိုဖိုင်လေးကတော့ကျွန်တော်တို့ဖုန်း screen ကိုကွန်ပျူတာမှာမိမိကွန်ပျူတာမှာပြန်ပြီး share တဲ့နည်းလမ်းလေးပါလေ။ပုံမှန်အားဖြင့်ဒီနည်းလမ်းကိုလုပ်တဲ့အချိန်မှာကျွန်တော်တို့ကကွန်ပျူတာဒီ Windows 10ပါဆိုလို့ရှိရင်ကျွန်တော်တို့ကဒီ corner ဆိုပြီးတော့ရတတ်လို့ရှိရင် corner studio wireless display ဆိုတဲ့ပေါ်လာတဲ့ချိန်ကလည်းနေလိုက်ပါ။အဲ့ဒီအနေနဲ့တစ်ဆင့်ကျွန်တော်တို့ project to this PC ဆိုတာလည်းနေလိုက်လို့ရှိရင်ပုံမှန် PC တွေမှာကျွန်တော်တို့ laptop computer တွေမှာအများဆုံး wifi adapter တွေပေးရင်ပါကြတယ်အဲ့လိုဆိုတော့ကျွန်တော်တို့ဒီကနေပြီးတော့ဒီ setting ကနေပြီးတော့သွားချိန်ပြီးတော့အခါကျချိန်လိုက်အောင်ပဲဒါပေမဲ့ကျွန်တော်တို့အခုကျွန်တော် computer လိုမျိုးဟို wifi adapter မရှိတဲ့သူတွေကျွန်တော်တို့ချိန်လို့ဒီနီးတန်းနဲ့ချိန်လို့မရဘူးဆိုတော့သူဒီမှာပြထားတယ် desktop wi does not support receiving wire card ဆိုတာကျွန်တော်တို့ဒီကောင်က wifi adapter မရှိကြတဲ့ကြောင့်ဒီ setting ကိုသုံးလို့မရဘူးဒီလိုမျိုးသုံးလို့မရတဲ့အခြေအနေမျိုးမှာကျွန်တော်ကမိမိဖုန်း screen ကိုမိမိကွန်ပျူတာမှာ share ရနေဆိုရင်ဘယ်လိုနည်းလမ်းနဲ့လုပ်မလဲဆိုတာလေကြောက်ရတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒါလေးကိုလုပ်ဖို့အတွက်ကျွန်တော်တို့ပထမဆုံးလိုအပ်တာကကျွန်တော်တို့ browser တစ်ခုခုကနေပြီးတော့ AnyDesk software နဲ့ down ပြီးတော့ကျွန်တော်လုပ်ပြတော့မှာဖြစ်ပါတယ်ကျွန်တော်တို့ AnyDesk ဆိုပြီးတော့နေလိုက်ပါဒီမှာ windows ဆိုတာတွေနေလိုက်မိမိ windows ဆိုလို့ရှိရင် windows ဆိုတာတွေနေလိုက်ပြည်လိုက်လို့ရှိရင်ကျွန်တော်တို့ကဒီမှာဒါလေးကို windows ဆိုတာယူပြီးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ download နောက်မှပြည်လိုက်အောင်ပဲအဲ့ဒါအောင်မှာ display version 6ဆိုတာတွေကျွန်တော်နေလိုက်မယ်ဒါလို့ရှိရင်သူကဒီမှာ download ချဖို့အတွက်ရတယ်ပြီ 3.59 MB ပဲရှိတယ်တော်တော်လေးနေရတယ်ဒီကောင်က portable application လေးဖြစ်တဲ့အကြောင်းမလို့မိမိကွန်ပျူတာမှာလေးတာကန်တာလည်းမရှိဘူးဒီကော installation မလုပ်ဘူး portable ပဲသုံးမဲ့ software လေးပဲကျွန်တော် down ပြရမယ် start down လုပ်နေလိုက်ရချင်းသူ down ပြီးသွားရပါနော် 3.59 map ပဲကြည့်တဲ့ကြောင့်တော်တော်လေးကိုမြန်တယ် open folder ပေးလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ AnyDesk ဆိုတဲ့ software လေးကျွန်တော်စီမှာရောက်နေပြီအဲ့လိုဆိုတော့ကျွန်တော်ဒါလေးကိုကုန်ပေးလိုက်မယ်ပေးပါလို့ရှိရင်ကျွန်တော်တို့လောက်ကမှာကအခုခုနကတော့ download ထားမှ AnyDesk ဆိုတဲ့ software လေးရောက်နေပြီကျွန်တော်တို့ဒီကောင်က portable ဖြစ်တဲ့ကြောင့်မလို့ဒီကောင်ကိုကျွန်တော်ဒီတိုင်းခွင့်ကြည့်လိုက်အောင်ပဲခွင့်ကြည့်လိုက်ကျွန်တော်တို့ဒီမှာခွင့်ကြည့်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာကျွန်တော်တို့ IP တစ်ခုချပေးမယ်ကျွန်တော်တို့ချိန်မဲ့ဥစ္စာကဒီမှာ remote desktop partner ဆိုတာ partner ဆိုတာကိုကြည့်ချင်တဲ့ device ကို IP ကိုထည့်ပြီးတော့ဒီမှာကျွန်တော်တို့ connect နှိပ်ကြမှာပေါ့လေကိုကြည့်ချင်တဲ့ IP ရဲ့device ကို IP ကပါလဲဆိုတော့ကျွန်တော်တို့ကအခုမိမိဖုန်းနဲ့ချိန်ချင်တယ်ဆိုလို့ရှင်ကျွန်တော်တို့ကကွန်ပျူတာမှာဒါလေးလုပ်ပြီးသွားတဲ့အချိန်မှာကျွန်တော်တို့ဖုန်းမှာကျွန်တော်တို့က AnyDesk Play Store ကနေပြီးတော့ AnyDesk ကို down လိုက်မယ် AnyDesk ဆိုတော့ Play Store မှာ AnyDesk ဆိုပြီးရိုက်ထည့်ပြီးတော့ down လိုက်မယ် down ပြီးသွားလို့ရှင်ကျွန်တော်တို့အဲ့ဒီ AnyDesk ကိုဖွင့်လိုက်ပါဖွင့်လိုက်လို့ရှင်ကျွန်တော်တို့က auto ဘာမှမပြင်ဘဲနဲ့ကိုပဲကျွန်တော်တို့သူ့ရဲ့ဒီ screen လေးမှာဒီ software ဖွင့်လိုက်တာ ਨੇ အခုပုံစံအတိုင်းပဲကျွန်တော်တို့ကိုအခုဒီမှာမြင်နေရတဲ့အတိုင်းပဲကျွန်တော်တို့ကိုဒီကိုယ့်ရဲ့ IP number လေး address တွေတခုပေးတယ်ပေါ့လေအဲ့ address တွေကိုကျွန်တော်တို့ဖုန်းကနေရလာတဲ့ address တွေကိုကျွန်တော်တို့ဒီထဲမှာရိုက်ထည့်ပြီးတော့ကျွန်တော်တို့က connect ချိန်ကမှာဖြစ်တယ်အဲ့ဆိုလို့ချင်းကျွန်တော်တို့ connect ချိန်ကြည့်မယ်ကျွန်တော်ဖုန်းထဲက IP ဆိုလို့ရှိရင်ကျွန်တော်အခု AnyDesk ကိုဖွင့်လိုက်တဲ့အချိန်မှာရမှာအဲ့အချိန်မှာကျွန်တော်တို့က connect နှိပ်လိုက်တဲ့အချိန်မှာသူကအဲ့လိုမျိုးဖုန်းထဲမှာသွားပြီးတော့ notify တက်တယ်ဒီကောင်က dismiss နဲ့ accept နဲ့ကျွန်တော်တို့ဟိုလက်ခံမလားလက်မခံဘူးလားပဲကျွန်တော်အခုဒီမှာ accept ကိုနှိပ်နိုင်မယ်ဖုန်းမှာ accept ကိုနှိပ်လိုက်တဲ့အချိန်မှာသူကနောက်တော့တစ်ဆင့်ပါပြလာတယ်ဒီမှာ cancel နဲ့ start now ဆိုပြီးတော့ထပ်ပြရတယ်အဲ့အချိန်မှာကျွန်တော် start now ဆိုတာလေးပြီးလိုက်မယ်အဲ့အချိန်မှာဒါကျွန်တော်ရဲ့ဖုန်း screen ID ကိုရောက်လာပြီပေါ့လေဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဖုန်းစကရင်အဒီကိုရောက်လာပြီဒါဖုံးမှကြည့်သည်။ဗောနဖုံးမှကြည့်သည်။ကျွန်တော်တို့ရဲ့ဖုံးမှကြည့်သည်။ဟာတွေကဒီမိမိကွန်ပျူတာပေါ်မှာ share ပြီးသားဖြစ်သွားမယ်။ Amen.
โอเคอ่ะဆိုလို့ရှိရင်ကျွန်တော်ဒီနေ့ပြသခဲ့တဲ့ကျွန်တော်တို့ကွန်ပျူတာမှာ Wi-Fi adapter မပါခဲ့လို့ရှိရင်တော့မှမိမိဖုန်းရဲ့ screen ကိုမိမိရဲ့ကွန်ပျူတာမှာဘယ်လို share မလဲဆိုတဲ့ video file တွေကိုဒီမှာအဆုံးသတ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ